ဓမ္မတဝနာကုသိုလ်ကတော့ဒါရပိတာပါပဲ။အဲ့ဒါလိုတရားနာတဲ့ပုဂ္ဂိုလ်များမှာဓမ္မတဝနာကုသိုလ်ရတယ်လို့ပဲ။တရားဟောတရားခွင့်ရတဲ့ပုဂ္ဂိုလ်များမှာလည်းပဲဓမ္မဒေသနာကုသိုလ်ရတယ်လို့ဆိုတော့ဘုရားကိုယ်တော်မြတ်ကြီးသက်တော်တင်ရှာရှိခြင်းအခါကဘာဟိယလို့ခေါ်တဲ့အမကြီးတပါးကဘုရားကိုယ်တော်မြတ်ကြီးထာမှာတရားတောင်းပါလေ။ဓာတုမိန်ဗန္ဒီဘဂဝါတန်သိတိနာဓမ္မဒေသိတုဗန္ဒီဘုန်းတော်ကြီးမြတ်တော်မူသောမြတ်တော်ဘုရားမေဖရာတိတိတို့အားတန်သိတိနာအကျဉ်းအပြင်ဓမ္မတရားကိုဒေသိတုဟောကြားတော်မူပါမြတ်တော်ဘုရား။ဘုန်းတော်ကြီးမြတ်တော်မူသောမြတ်တော်ဘုရားဘုရားတိတိတို့အားကနာတဖြင့်တရားဓမ္မဟောကြားတော်မူပါမြတ်တော်ဘုရားလို့ဒီကတော့တရားတောင်းလို့ဒီဘာဟိယမကြီးကမြတ်စွာဘုရားထံမှာတရားတောင်းတာဘာအတွက်ဘယ်လိုကြီးရဲ့ချက်ဖြင့်တရားတောင်းကလေးလို့ဆိုတော့အာလုံတကားတကမတ်ဒီမှတ်ထားရမှာကတရားနာတယ်တရားတောင်းတယ်လို့ဆိုတာဟာကုသိုလ်ဖြစ်ရုံကုသိုလ်ရရုံမဟုတ်ပါဘူးတဲ့မိမိတို့တောင်းတဲ့မိမိတို့နာတဲ့တရားတို့တန်းကျင့်ကြံကြိုးကုန်အားထုတ်မယ်ဆိုတဲ့ရည်ရွယ်ချက်ထားပြီးတော့ဒီကတော့တရားတောင်းတာဖြစ်တော့ဘုရားကိုယ်တော်မြတ်ကြီးကပထမအာတိနေဝဝိတောတိဟိတဲ့စိတ္တဘာဟိယဘာဟိယစိတ္တဘာဟိယဒီတောင်းတင်ပြီးအာတိနေဝအတကသာလျင်ဝိတောတိဟိသုတ်တင်ပါလိအစာဤကောင်းရဲ့ဆိုတာလောကမှာဘယ်လုပ်ကိုပဲလုပ်လို့ဘယ်လုံငန်းကိုပဲဆောင်ရွက်ဆောင်ရွက်အစကောင်းဖို့လိုတာပေါ့အဲအစမကောင်းဘူးဆိုလို့ရှိရင်လည်းအနှောင့်မတင်ကြဘူးဆိုသလိုအဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကအာတိနေဝဝိတ္တိဟိအစဤကောင်းခြင်းလို့ဆိုတော့လောကမှာလူတယောက်အနေနဲ့ဘယ်မှာပဲနေနေဘယ်လုပ်ငန်းကိုပဲဆောင်ရွက်ဆောင်ရွက်အစဤကောင်းခြင်းဆိုတာကိုကျင့်သက်ခံရှိရမယ်တဲ့သီလရှိရမယ်လို့ဆိုလိုတာအဲ့တော့တိရဆိုတာကိုကျင့်တရားဖြစ်တော့အခုယောဂီတို့ယူထားကြတဲ့အဲတိရကအာဇီဝဋ္ဌမကတိရလို့ခေါ်ပါတယ်။ဘာတိရပေါ်တော့အာဇီဝဋ္ဌမကတိရ။အဲအာဇီဝဋ္ဌမကတိရဆိုတော့အသက်မွေးမှုအသက်မွေးမှုပြည်ဝင်နေရင်ရှစ်ခုမြောက်ဖြစ်တယ်ဒါတိရပါပဲ။အဲ့ဒီမှာကြည့်လိုက်တဲ့အခါကျတော့ဒီသီလဟာအကြီးကောင်းရဲ့နဲ့ပြည့်စုံတဲ့အတွက်ကြောင့်ဘုန်းကြီးတို့သာသနာမှာကြည့်လိုက်တဲ့အခါကျတော့ဟိုးရှိရှိခေအခါတုန်းကသာပြီးတော့ယခုလိုအာဇီဝဋ္ဌမကသီလကိုဆောက်ကြည့်လာကြတာ။အဲဒီအာဇီဝဋ္ဌမကသီလမှာပါဏာတိပါဒာအရိဏဒါနာကာမိတုမိစ္ဆာသာကာမုဒဝါဒပိတုဏဝါဒပရုကဝါဒတံပပလာပဝါဒမိစ္ဆာဇီဝါဆိုပြီးတော့ဘယ်နှပါတုံးပြ။7ပါး7ပါးအဲ့ဒီ7ပါးမှာခုနကသူရာမေရိယဆိုတာတော့မပါလာဘူးပေါ့တော်တော်လည်းပဲအဲ့ဒီသူရာမေရိယဆိုတဲ့သိက္ခာပုဂ္ဂိုလ်ဘယ်ဒီမှာတွင်းပြီးတကာလယူရမှာတုံးလို့မေးရင်ကျဒါကာမေတုမိစ္ဆာစာရဒီမှာတွင်းယူပါလို့ဒါကြံ့ကြံ့များမှာပြသထားတဲ့အတွက်ကြောင့်ဩတို့သီလယူတဲ့အချိန်မှာသူရာမေရိယမပါတဲ့အတွက်ကြောင့်အယက်သေးကဒါတောက်ကောင်းတာပဲဆိုပြီးတကာလဒီလိုတော့ဟာတော့လို့ဖြစ်ဘူးပေါ့တော့လို့ဖြစ်ပါမလားဖြစ်ပါအဲ့ဒီမိမိတို့ယူထားတဲ့သိက္ခာပုဒ်တွေမှာတိကျအနေနဲ့မပါ냐တော့လည်းပဲကာမိတုမိစ္ဆာဇာရသိက္ခာပုဒ်တွေမှာခုနကသူရာမေရိယဆိုတဲ့သိက္ခာပုဒ်ဟာဒါအကျိုးဝင်ပါရိသာလို့ကမှတ်လိုက်ပါတော့နော်အဲ့ဒါလို့အင်္ဂါ7ပါးနဲ့ပြည့်စုံတဲ့အာဇီဝဋ္ဌမကသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အာတိမေဝဝိသုဒ္ဓိအစဤကောင်းရဲ့နဲ့ပြည့်စုံပြီလို့ဆိုလို့ရှိရင်သာသနာတော်မှာကျင့်ကြံကြိုးကုန်အထောက်ဖို့ရာနံပါတ်7ဆက်ကဒါအခြေခံတရားဟာသီလပါပဲတဲ့သီလပြည့်စုံတော့ဘုရားကိုယ်တော်မြတ်ကြီးကနတ်သီလပတ္တမဒီနာဘာဟုသစ္စနာဝါပနာအထဝါသမာတိလာဘိနဝိဝိဒသေယနေနဝါအစတိတဲ့ချင်းဓမ္မဗဒပါဠိတော်ကြီးမှာဘုရားကိုယ်တော်ဟောတာပါအော်ငါမှာပြသီလတို့ပြည့်စုံပြီသီလပြည့်စုံတဲ့အတွက်ကြောင့်ငါဟာကျင့်နဲ့လောက်ပါပြီဆိုပြီးတော့သီလပြည့်စုံနေုံမျှဖြင့်ကျင့်နဲ့ပြီးတော့မနေပါနဲ့အောင်တဲ့
သာသနာတော်မှာသီလတဲ့မြင့်မြတ်တဲ့တရားကတမာတိသီလတဲ့မြတ်တာဟာပါတော့ညတမာတိအဲအဲ့ဒီတမာတိကခွန်ကြီးတို့ဗတိစိတ်ဖရာရှိကိုမေတ္တာပို့နေတဲ့အချိန်မှာလည်းတာတမာတိကဖြစ်ပါတယ်အဲ့ဒီတမာတိမျိုးကိုဖြင့်သမထတမာတိတဲ့ဘာတမာတိခေါ်တယ်သမထတမာတိအဲသမထတမာတိကလောကီမှာဈီးပွားရေးကြီးပွားရေးအိမ်တော်ရေးသားရေးသမီးရေးကစတော့လောကီဆန္ဒမျိုးကိုအမှန်မဟုတ်ဘူးဒါပေးကျွမ်းနိုင်လေဆိုတာကိုတော့ယုံကြည်လို့ဒါယုံကြည်ပါအဲဇန်ဆန္ဒကြီးရနိုင်လေဆိုတာကိုလည်းပဲဒါလက်ခံရပါပဲအဲဒါကြောင့်လောကမှာသမထဆင်ရအလုပ်တွေကိုကျိုးစားအထောက်ပြီးတော့လောကဈီးပွားရေးကြီးပွားရေးအစားအသောက်ကျင်းပေါ့ကျမ်းမာရေးဆန္ဒရေးသူတို့ရေးတွေကိုဂရုတစိုက်နဲ့လုံးလာပြည့်တဲ့ပုံပေါ်များမှာဒါသမထအလုပ်ကိုလည်းပဲဒါကျိုးစားကြပါတယ်အထုတ်ကြပါတယ်တော့တော့ဒီသမထသမာဓိနှပ်ဖြင့်မေညာပုံညာနိဗ္ဗာန်သံသာကြည့်လို့တော့မရနိုင်ဘူးတဲ့မေညာပုံညာနိဗ္ဗာန်သံသာရကျင်တဲ့ပုံပေါ်များကြတော့ဝိပဿနာသမာဓိဒါကျိုးစားဖို့အထုတ်ဖို့ဝိပဿနာသမာဓိဖြစ်အောင်ကျိုးစားဖို့အထုတ်ဖို့မလိုဘူးလားအဲအဲ့ဒါကြောင့်သမာဓိသမာဓိလို့သူများတို့လည်းပဲအားလုံးတရားနာပရိသတ်ပေါင်းသူတို့ကလည်းမှတ်ရမှာကသမာဓိသည်နံပါတ်1အချက်ကဖြင့်ဒါသမထသမာဓိနဲ့နံပါတ်2အချက်ကဝိပဿနာသမာဓိလို့သမာဓိဟာ2မျိုးလေးလား2မျိုးလား2မျိုးဟဲ့အဲ့ဒီ2မျိုးတို့ကသမထသမာဓိကတော့လောကီအကျိုးကိုလည်းပဲပေးတယ်လို့မှတ်ပါနော်အဲအဲ့ဒီတော့လောကီကျိုးပေးတော့ယောဂီအကျိုးဆိုတာကတော့ဒါတကယ်သံသာစိတ်သံသာမှာမဟုတ်ပါဘူးတဲ့လောကုတ္တရာအကျိုးကိုပြီးမှသာလင်လောကုတ္တရာအကျိုးကသံသာစိတ်သံသာမှာဖြစ်တဲ့အတွက်ကြောင့်ရှိကသူတော်ကောင်းကြီးတွေကဘယ်သမာဓိကိုအလေးကလေးပြုပြီးတကလားကြိုးစားကြတယ်လဲလို့ဆိုတော့ဝိပဿနာသမာဓိဒါသမာဓိပါလေဝိပဿနာသမာဓိအဲအဲ့ဒီတော့အားလုံးယောဂီသူတော်ကောင်းတွေကိုခေါင်းကြီးတို့စိုက်တွန်းလို့တာကမိမိတို့ကလောကတည်းမှာကာနဲ့သမီးနဲ့ဒေနဲ့မျိုးနဲ့လုံငန်းကြံငန်းနဲ့အဲ့ဒါလိုနေကြထိုင်ရတဲ့ပုဂ္ဂိုလ်တွေဖြစ်တော့လောကကိုလည်းပဲလောကီကိုလည်းပဲနှိမ့်လို့ရှိလို့မရသေးတဲ့အတွက်ကြောင့်သမာဓိဆိုလို့ရှိရင်ကဘယ်သမာဓိမဆိုမိမိတို့အခါအားလျော်စွာကြိုးစားနိုင်တယ်အားထုတ်နိုင်တယ်ဆိုတာမှတ်ပြီးတော့နော်အဲ့ဒီတော့သမာဓိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာငါသမာဓိရှိနေပြီဆိုပြီးတော့သမာဓိလောက်နဲ့ကျေနပ်ပြီတကားလားမနေပါနဲ့ဩတဲ့သာသနာတော်မှာသမာဓိဖြင့်မြတ်တဲ့တရားကိုသိလိုက်တဲ့အခါကျတော့ပညာတဲ့ဗျာသမာဓိဖြင့်မြတ်တာကဘာတရားပါလဲပညာပါဗျာအဲအဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးသုံးမတော်မူခဲ့တဲ့အထုံးအမသာသနာကိုသိလိုက်တဲ့အခါကျတော့သီလရဲ့သမာဓိရဲ့ပညာဘယ်နှမျိုးတော့သုံးမျိုးပါအဲ့အဲ့ဒီသုံးမျိုးဒီဒါတရားလားသာသနာလားသာသနာဒါဖြင့်မိမိတို့အဲ့ဒီသုံးမျိုးဒီကတစ်မျိုးမှကိုယ်မှမရှိသေးရင်သာသနာမရှိသေးဘူးဘယ်လိုနှလုံးကြရမယ်နော်ဟောဘုရားရှင်သူစေတီအကြောင်းကံယဟန်ကံကအတ္တရှိတာတွေကဒါသာသနာမဟုတ်သေးပါဘူးတဲ့အဲခုငယ်ကခွန်ကြီးပြောခဲ့တဲ့သီလရဲ့သမာဓိရဲ့ပညာဆိုတဲ့၃မျိုးဒီကလည်းဒါသာသနာအဲ့ဒီ၃မျိုးတွေကသီလမရှိသေးရင်သာသနာရှိပြီလို့ဆိုလို့ရပါမလားမရသေးဘူးဒါဖြင့်သမာဓိမရှိရင်တော့သာသနာရှိပြီသာသနာတည်ပြီသာသနာကျင်းပြီလို့ပြောလို့ရပါမလားအဲ့လေလို့အဲဥပဒနာပညာမဲ့ပညာဆိုတဲ့ပညာမကင်းသေးရင်လည်းပဲတရားနာပရိသတ်ကိုယ်နှလုံးသားထဲမှာကိုယ့်ရဲ့ဝမ်းထဲမှာသာသနာကျင်းပြီသာသနာပြည်ပြီလို့ပြောလို့ရပါမလားအဲ့ဒါကြောင့်မိမိတို့တန်တန်မှာဩသီလလေးမရှိသေးဘူးတမာတိလေးမရှိသေးဘူးပညာလေးမရှိသေးဘူးဆိုလို့ရှိရင်ဖြင့်မိမိဒီသာသနာမကင်းသေးတဲ့ပုဂ္ဂိုလ်သာသနာမတည်သေးတဲ့ပုဂ္ဂိုလ်သာသနာနဲ့ဝေးကွာနေတဲ့ပုဂ္ဂိုလ်တရားလို့ဆိုရင်တော့လွဲပါမလားအဲ့ဒါကြောင့်ကိုယ့်ကိုယ်ကိုပြန်ပြီးတခါလားအမြင်အပြင်စီစစ်ပါသုံးကပ်ပါလို့ခွန်ကြီးတို့ဒါတိုက်တော့နေပေါ့နော်အဲအဲ့ဒါကြောင့်မိမိတို့သာသနာ့ထဲမှာလူဖြစ်တဲ့သာသနာနဲ့ပြည့်တယ်ဆိုတာကဘုရားနာကျောင်းနာမှာနေုံမျှဖြင့်သာသနာနဲ့တွေ့ပြီလို့မမှတ်ပါနဲ့အဲမိမိတို့သာသနာနဲ့တွေ့တယ်သာသနာသိတဲ့ပုဂ္ဂိုလ်ဆိုဒီမှာ
ပီလာမပြည့်စုံသေးရင်ဖြင့်ပီလာပြည့်စုံအောင်ကြိုးစားသမာဓိမပြည့်စုံသေးရင်သမာဓိပြည့်စုံအောင်ကြိုးစားဝိပဿနာပညာမဲ့ပညာမရသေးလို့ရှိရင်ဖြင့်ဝိပဿနာပညာမဲ့ပညာလေးအဆင့်ဆင့်ရအောင်အားလုံးကြိုးစားကြဖို့မလိုဘူးလားဟဲ့အဲ့ဒါနဲ့ပတ်သက်ပြီးတကလားအဲ့ဒီဘာရမသိကြီးအားဆက်လက်ပြီးတကလားဗန္ဒီဘုန်းတော်ကြီးများတော်မူသောမြတ်စွာဘုရားသမ္မာဒိဋ္ဌိသမ္မာဒိဋ္ဌိလို့ဆိုကြပါသည်အရှင်မြတ်တို့သမ္မာဒိဋ္ဌိဆိုဒီမှာဘာဘူသမ္မာဒိဋ္ဌိလို့ခေါ်ပါတယ်လေမြတ်စွာဘုရားလို့ဤကဲ့သို့မြှောက်ထားတဲ့အခါကျတော့သမ္မာဒိဋ္ဌိဆိုဒီမှာတရားနာပရိသတ်ဒါအမြင်မှန်တဲ့သဘောကိုသမ္မာဒိဋ္ဌိသမ္မာဒိဋ္ဌိဆိုတာပါတုံးပြအမြင်မှန်တဲ့သဘောအမြင်မှန်အမြင်မှန်လို့ဆိုတော့လောကမှာအမြင်မှန်ရှိတယ်လို့အမြင်မှားဆိုတာဟာလည်းရှိတယ်လို့သာမှတ်တော့နော်အဲ့တော့အမြင်မှန်ကသမ္မာဒိဋ္ဌိအမြင်မှားတာကမိစ္ဆာဒိဋ္ဌိအမြင်မှားတာကပါတော့မိစ္ဆာဒိဋ္ဌိဒါဖြင့်လောကကြီးမှာမြင်လို့မြင်ကြတာပဲသိလို့သိကြတာပဲလောကလည်းပဲမိမိတို့မြင်နေတာတွေသိနေတာတွေတွေ့နေတာတွေကိုဝေဘန်စီစစ်ပြီးတကလာကြည့်လိုက်တဲ့အခါကျတော့သမ္မာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိအမြင်မှန်နဲ့အမြင်မှားနှစ်မျိုးမှာတစ်မျိုးမျိုးကတော့ဖြစ်နိုင်တယ်ဆိုလို့ရှိရင်မလွဲဘူးနော်အဲဒါကြောင့်မိမိတို့သိနေတာမိမိတို့ခံယူထားတာမိမိတို့ယုံကြည်ထားတာဒီအမြင်မှန်လေလားအမြင်မှားလေလားလို့ဝေဘန်စီစစ်ဖို့သုံးသပ်ဖို့မလိုဘူးလားအဲ့ဒါလို့ဝေဘန်စီစစ်သုံးသပ်ဖို့ရတဲ့ခုနကဘာကြီးကမသိကြီးကဘုရားကိုရောမြတ်ကြီးကိုလျှောက်ထားတဲ့အခါကျတော့သမ္မာဒိဋ္ဌိသမ္မာဒိဋ္ဌိဒီပန်နေသစ္စာဝတ္တနုကိုပန်နေသမ္မာဒိဋ္ဌိဒီဝုစတိဗန္ဒီဘုန်းတော်ကြီးနာတော်မူသောမြတ်စွာဘုရားသမ္မာဒိဋ္ဌိဒီသမ္မာဒိဋ္ဌိဟူ၍ဝုစတိဆိုအပ်ပါ၏အဲ့ဒီသမ္မာဒိဋ္ဌိဆိုတာဘာကိုသမ္မာဒိဋ္ဌိအမြင်မှန်လို့ခေါ်ပါတယ်လေမြတ်စွာဘုရားလို့ဤကဲ့သို့လျှောက်တော့ဒီအနာပရိသတ်ပေါင်းသူတို့ကောင်းတွေအားလည်းပဲလောကလူဖြစ်လာတဲ့အချိန်အခုလိုသာသနာနဲ့တွေ့တဲ့အချိန်မှာမိမိတို့အမြင်မှန်ရှိဖို့အမြင်မှန်ဖြစ်ဖို့မလိုဘူးလားအဲ့ဒါကြောင့်အမြင်မှန်ဖြစ်ဖို့ဆိုတာကဘုရားဗုဒ္ဓကြီးဟောကြားတော်မူခဲ့တဲ့ဒေသနာတွေကိုကြည့်လိုက်တဲ့အခါကျတော့သဗ္ဗေသင်္ခါရအနိစ္စသဗ္ဗေသတ္တင်္ဂုံသောသင်္ခါရသင်္ခါရတရားတို့ဒီအနိစ္စအနိစ္စတရားတို့ပါပဲတဲ့ဘယ်တရားကမှမြဲသည်ခိုင်သည်ဟူ၍မရှိရှိရလားဗျာတို့တော်လည်းပဲမိမိတို့ကတော့ကိုယ်ကိုယ်ကိုယ်လေးကိုဟောငါမသိသေးပါဘူးငါမြဲတယ်ဆိုတဲ့အနေနဲ့ယူထားတဲ့ပုဂ္ဂိုလ်တွေကများတယ်နော်အဲ့ဒါလို့မြဲတယ်ခိုင်တယ်လို့ယူထားရင်အဲ့ဒါသတ္တတဒိဋ္ဌိတဲ့ဗျာမာဒိဋ္ဌိတို့သတ္တဒိဋ္ဌိဆိုတာဆက်မှသတ္တဒိဋ္ဌိဆိုတာဘယ်လိုမှားတော့ဆက်မှသံဃာမှာဖြင့်တဘဝပြီးတဘဝတဘဝပြီးတဘဝဤကဲ့သို့ဒီယုတ်နံတွေဟာမပြတ်မစည်းရင်းနဲ့လှဲ့လေတဲ့ပြောင်းရွှေ့နေတာပဲလို့ဒလေကြီးလိုက်ရင်အဲ့ဒီအယူကအယူမှားမှလားအယူမှားမှာအဲအယူမှားတာကဘယ်လိုမှားကြုံလို့မင်းဆက်ပြီးတော့ဖြစ်နေတယ်လို့မှားပြီးအတဲ့ကြောင့်သူ့ကိုသတ္တတဒိဋ္ဌိဗာဒိဋ္ဌိတို့သတ္တတဒိဋ္ဌိသတ္တတဒိဋ္ဌိရှိနေရင်ရောယုံကြည်တော့မဉ္ဇဏ်ဘုံညာနိဗ္ဗာန်ရပါမလားဘာကြောင့်လုံးလုံးမင်းရင်ဖြင့်ဒိဋ္ဌိဆိုတာကနိဗ္ဗာန်ကိုကန့်ဝတ်တာဒိဋ္ဌိကဘာကိုကန့်ဝတ်တာနိဗ္ဗာန်ယောဂီတို့လည်းအခုဘုရားကိုဝေကြတယ်ဘုရားကိုအဲဘုရားကိုဝေကြတယ်ဗျာသံဃာတို့တွေကိုဝေကြတယ်ယခုလိုတရားဓမ္မတွေပွားများအထုတ်ကြတာဟာတခြားလူကျင်လို့လားနိဗ္ဗာန်လူကျင်လို့လားနိဗ္ဗာန်လူကျင်လို့လို့ဆိုတော့နိဗ္ဗာန်ဆိုတာဟာလေတကယ်ရှိပါတယ်တဲ့အဲနိဗ္ဗာန်သွားမဲ့နိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့အကျင့်ဆိုတာဟာလေပဲတကယ်ရှိပါတယ်တဲ့တော်တော်လေးပဲမိမိတို့ဝမ်းလေးမှာနိဗ္ဗာန်ကိုအမြဲအပြင်ကန့်ဝတ်တတ်တဲ့ခုနကဒိဋ္ဌိရှိနေရင်ဒိဋ္ဌိကကန့်ဝတ်နေတဲ့အတွက်ကြောင့်ယောဂီတို့လိုချင်တဲ့နိဗ္ဗာန်ရပါမလားမရဘူး။ဒါကြောင့်မရတော့လို့မေးရင်ဒိဋ္ဌိကကန့်ဝတ်နေလို့ဘယ်သူကကန့်ဝတ်ဒိဋ္ဌိကကန့်ဝတ်အဲ့ဒါကြောင့်မိမိတို့နိဗ္ဗာန်လူရင်တဲ့ပုဂ္ဂိုလ်မှာနိဗ္ဗာန်ကိုကန့်ကွက်တတ်တဲ့တရားကိုအရင်ဖယ်ပြစ်ဖို့နှုတ်ပြစ်ဖို့မလိုဘူးလားအဲ့ဒါအခုလိုတရားမနာဘဲနဲ့တရားအာမထုတ်ခြင်းနဲ့ကတော့ယုတ်တို့ဤသက်တော့အယူမှားနေတဲ့မိစ္ဆာဒိဋ္ဌိကိုနှုတ်ပယ်လို့ရပါမလား
အဲ့ဒါကြောင့်တရားအလုပ်ကိုလုပ်မယ်ဆိုလို့ချင်းတရားလေနာရမယ်။ဘာလုပ်ရမလဲ?တရားနာရမယ်။နာပြီးတော့နာယုံဖြင့်ကျင့်နဲ့မနေပါနဲ့အာထုတ်ဖို့ကတော့မလိုဘူးလား?မလိုပါဘူး။အဲ့ဒါကြောင့်အခုဒီနေ့ခေါင်းကြီးတို့ဟောနေတာကဩကုသိုလ်လေးရတရားလေးအာထုတ်တတ်အောင်ဆိုပြီးတော့အာထုတ်ပုံအာထုတ်နည်းတရားလေးခေါင်းကြီးတို့ဟောတိုင်းဟောတိုင်းထိုက်တဲ့တလောက်တော့ဒါပါနေတာပဲဆိုတာကိုအားလုံးသတိပြုမိပါလိမ့်မယ်နော်။အဲ့ဒါကြောင့်တရားလေးနာပါတရားလေးအထုပ်ပါတဲ့ဒီတော့ခုနကဘုရားဗုဒ္ဓမြတ်ကြီးဟောပါတယ်သတ္တတဒိဋ္ဌိလို့ဆိုတော့သတ္တတဒိဋ္ဌိသည်နိဗ္ဗာန်ကိုသာတန့်ွက်ပါတယ်လူဆန်းသာနတ်ဆန်းသာဗြဟ္မဆန်းသာကိုဖြင့်ဒါလူဘဝနတ်ဘဝဗြဟ္မဘဝကိုဖြင့်မကန့်ွက်ဘူးသူကန့်ွက်တာကဘာကိုကန့်ွက်တယ်လူဆန်းသာနတ်ဆန်းသာဗြဟ္မဆန်းသာကြတော့ကန့်ွက်ရဲ့လားမကံရတဲ့အကြောင်းဟောဒိဋ္ဌိရှိပါလေတဲ့နဲ့တာဝရိသာနဲ့ပြမဟောတရားမင်းကြီးလေးဖြစ်နိုင်တယ်ဗျာဟောဗြမပုံမဗြမမင်းကြီးကတော့ဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးအဲအဲ့ဒါကြောင့်တော်တော်လေးပဲဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ဆန္ဒကြီးတော့ရမလားလို့မေးရင်ရုပ်လို့ဘယ်နဲ့ဖြစ်လဲမရဘူးဘသူကတန်ွက်လို့တော့ဖြစ်တယ်ဗျာဒိဋ္ဌိကတန်ွက်လို့အဲ့ဒါကြောင့်ကိုယ်ဝန်ထဲမှာဒိဋ္ဌိဆိုတဲ့အယူမှားမရှိဖို့အရေးကြီးလားမကြီးဘူးလားအဲ့ဒါကြောင့်အခုလိုခရကုတော်မြတ်ကြီးကဓမ္မဒိဋ္ဌိဒီဓမ္မဒိဋ္ဌိကတစ်မျိုးမိစ္ဆာဒိဋ္ဌိကတစ်မျိုးအမြင်မှန်ကတစ်မျိုးအမြင်မှားကတစ်မျိုးလို့နှစ်မျိုးဟောတာတဲ့နေရာမှာယခုဘဝတွင်လည်းအမြင်မှားနဲ့နေကြမယ်ဆိုလို့ရှိရင်ဖြင့်ဒီပုဂ္ဂိုလ်သည်သောကတွေဖြစ်ရမယ်ပရိဒေဝတွေဖြစ်ရမယ်ဒုက္ခတွေဒေါမနတတွေလည်းဖြစ်ရလိမ့်မယ်လို့ဘုရားကအသေးစားမဟောဘူးလားဟောပါဘူး။ဘာကြောင့်ဤသို့ဟောလုံးလို့ဆိုလို့ရှိရင်ယောဂီတို့ခွန်ကြီးတို့ရထားတဲ့ဟောဒီခန္ဓာကြီးဟာလည်းပဲဒါမငြဲတဲ့သင်္ခါရတရားဗျ။ဘာတရားတို့မငြဲတဲ့တရားလားမငြဲတဲ့တရားမငြဲမငြဲတဲ့တရားလို့ဆိုတော့ဟောဒီခန္ဓာမှာကြည့်လိုက်တဲ့အခါကျတော့ယုံနဲ့နံပါပဲလို့ဆိုတော့ယုတ်တရားတို့ကြည့်လိုက်မျက်စိဆိုတာဟာလည်းမငြဲဘူးနားဆိုတာဟာလည်းမငြဲဘူးနှာခေါင်းဆိုတာဟာလည်းမငြဲဘူးခန္ဓာကိုယ်မှာရှိနေတဲ့ယုတ်ခုကငါဟာမငြဲတဲ့တရားတွေလားမငြဲတဲ့တရားတွေဒါပြန်မငဲလို့မငဲတဲ့လို့ဟောပြစ်ပြီးမဲ့သဘောဆင်းရဲတဲ့သဘောတို့ပြလာပြီဆိုတဲ့အခါကျတော့ယောဂီတို့ဘုန်းကြီးတို့ဟောဒီရုပ်ခန္ဓာကြောင့်ပဲသောကတွေဖြစ်ရမလားမဖြစ်ရဘူးလားဖြစ်ရပါဘူးအဲ့ဒါကြောင့်ဟောဒီခန္ဓာကြီးဟာမိမိတို့ရထားတဲ့ခန္ဓာကြီးဟာဩဒါသောကဖြစ်เสียကြီးပါလားဆိုတာနှလုံးသွင်းတာဘာဖြစ်เสียတုံးကြသောကဖြစ်เสียသောကဖြစ်တရားလို့ဆိုတော့ဩကုခန္ဓာကြီးကလည်းသောကဖြစ်တရားလို့ဆိုတော့ကိုယ်ဇနီးခင်ဘောအရှင်းချင်းဟောကြည့်လိုက်သာသူကလည်းခန္ဓာ၅ပါးကိုယ်ကလည်းခန္ဓာ၅ပါးလို့ဆိုတော့သူလည်းမငြဲကိုယ်ကတော့မငြဲရဲ့လားဒါဖြင့်သူလည်းသောကဖြစ်တရားပဲကိုယ်ကို၌တာတော့ဖြစ်နေတော့သောကဖြစ်တရားသောကဖြစ်တရားဒါဖြင့်သားတွေသမီးတွေကြည့်လိုက်ပြန်လို့လေသားသမီးလို့သာပြောရတယ်ဘုရားသာခင်ရရတယ်အမှန်ရှင်စစ်ကတော့သားသမီးလားခန္ဓာ၅ပါးလားခန္ဓာ၅ပါးခန္ဓာ၅ပါးဆိုလို့ချင်းမြဲပါမလားမြဲပါအဲအဲ့ဒါကြောင့်အိုးအိမ်တိုက်တာပြည်စည်းဥစ္စာသင်္ကြန်ရဏအဖျားပြအလုံးအလုံးဟာတစ်ခုချင်းတစ်ခုချင်းဟောကြည့်လိုက်ပြန်အလုံးယုံကြည်သူတို့ကောင်းလေဟောတခြားလားသောကဖြစ်တရားလားသောကဖြစ်တယ်။အဲ့ဒါကြောင့်မိမိတို့မှာဒီရင်လေးရထတာဟုကံကသူဆောင်ထတာဟုကံကသင်္စီထတာဟုကံကဇာဝိနေတာဟုကံညသည်ဒါသံသာမဲ့တရားတွေလားသိရမဲ့တရားတွေလား။သိရမဲ့တရား။သိရမဲ့တရားတွေကိုသိရမဲ့လို့မသိဘူး။အဲဒါတွေရှိရင်ဖြင့်သံသာလိမ့်မယ်လို့ထင်ခဲ့တာ။မှန်ရဲ့လားဗျာ။မှန်ပါဘူး။တော်တော်ဤကဲ့သို့ထင်တဲ့အထင်ဒီပင်လည်းရင်အမှားအထင်လာလားအမှားထင်နေတာလား။အမှားပါဗျာ။အဲအမှားတင်တာဘာကြောင့်တုံးလို့မိရင်ဟောအဝိဇ္ဇာကြောင့်ပါပဲဘာကြောင့်ပါလေအဝိဇ္ဇာအဝိဇ္ဇာဝိဇ္ဇာသုတိမှာသိနဲ့သိထိုက်တာကိုမသိမသိနဲ့မသိထိုက်တာကြတော့သိတယ်အဲ့ဒါဘယ်သူတုံးလို့မိရင်ဘယ်သူပါလဲဝိဇ္ဇာအဲယောဂီတို့ခေါင်းကြီးတို့ကအော်အနိစ္စကိုအနိစ္စလို့သိရမယ်ဒုက္ခကိုဒုက္ခလို့သိရမယ်အနတ္တကိုအနတ္တလို့သိရမယ်ဤကဲ့သို့သိရမယ့်တရားကိုသိကိုမသိနိုင်အောင်ဖုံးလွှမ်းထားတာဟာအဝိဇ္ဇာရဲ့တတ္တိဘယ်သူတတ္တိပါလဲအဝိဇ္ဇာ
ေဒီအရာကြောင့်သံဃာမှာကျင်လေပြီတကလလာကြရတာအဝိဇ္ဇာနုတ္တယပရိသေတိနာအဝိဇ္ဇာကဖုံးလွန်ပြီတကလထတော့တဏှာနဲ့ခင်နေတာဗျာဘာနဲ့ခင်လဲတဏှာနဲ့ခင်တဏှာနဲ့ခင်တယ်လို့ဆိုတာကိုယ်ကိုယ်ကိုယ်လေးကိုခင်တာပဲနော်ကိုယ်ကိုယ်ကကိုမခင်ဘူးလားကိုယ်အချင်းချင်းကရောခင်တာပါပဲကိုယ်သားကိုယ်သမီးကိုယ်ကိုယ်ကိုယ်ရင်ကိုယ်တိုက်တာအပေါ်မှာလည်းပဲခင်တာပဲလို့ဆိုတော့ခင်တာဟာတခြားကခင်တာလားတဏှာကခင်လားတဏှာပါအဲ့ဒါကြောင့်ဘုန်းကြီးတို့ဟောဒီသဲဝဲမှာကြည့်လိုက်တဲ့အခါကျတော့အဝိဇ္ဇာနဲ့တဏှာဘယ်သူနဲ့ဘယ်သူတို့အဝိဇ္ဇာနဲ့တဏှာဆိုတဲ့တရားနှစ်ပါးကိုအလေတက်တဲ့မှာတရားနာပရိသတ်တာတွေ့ပါတယ်တဲ့အဝိဇ္ဇာကမသိတာတဏှာကခင်တာအဝိဇ္ဇာကဘာပါလိမ့်မသိရဘူးတဏှာကခင်တာအဲအဲ့ဒါကြောင့်ဒီအဝိဇ္ဇာတဏှာကသံဃာမှာကျင်လင်စေတတ်တဲ့တရားဘာတရားတုံးပြ။ဘာတရားမှန်လဲ။ဘုန်းကြီးတို့ဘုန်းကြီးတို့တရားပြန်မှာဘုရားကလာဖန်ခြင်းလို့ဤကဲ့သို့ကျင်လင်နေရတာလားအဝိဇ္ဇာတဏှာကြောင့်လေရတာလား။အဝိဇ္ဇာတဏှာကြောင့်အဝိဇ္ဇာတဏှာကြောင့်လေရတယ်လို့ဆိုတော့ဒီအဝိဇ္ဇာနဲ့တဏှာမရှိမှသာလျှင်သံဃာကလွတ်မယ်။အဝိဇ္ဇာတဏှာရှိနေသေးရင်တဏှာကလွတ်မြောက်ခွင့်ထွတ်မြောက်ခွင့်ရပါမလားအဲတော့လည်းပဲမိမိတို့ဗုဒ္ဓဘာသာတည်းဟောသင်္ကန်းလေးကတ်ကတ်သံလေးကတ်ကတ်တရားပဲထိုင်တိုင်းဖျားပဲရှိခိုးခိုးတဏှာဝိတ္တဒုက္ခတောမောဒနာထာယတဏှာကထွတ်မြောက်ရပါလို့ဤဆိုတာသံဃာတော်ရှင်တွေကလည်းသူ့ပေးတာပဲရမပေးဘူးလားပေးတယ်မိမိတို့ကိုယ်နိုင်ကတော့သူ့တောင်းခဲ့လားမတောင်းခဲ့ဘူးလားတောင်းတယ်ဒါပြန်သူ့ပေးရုံသူ့တောင်းနေရုံမျှဖြင့်သံဃာကထွံ့ရောက်ခွင့်လွံ့ရောက်ခွင့်ရပါမလားဘယ်သူနဲ့ဘယ်သူရှိနေလို့တော့ဝိညာဉ်ရဲ့အဲအဝိဇ္ဇာနဲ့တဏှာရှိနေရင်ဖြင့်ဘယ်ပုဂ္ဂိုလ်ကလွတ်စေလို့ခင်ဗျားကလည်းအမိအာဏာနဲ့သတ်မှတ်လို့မရဘူးလို့တော့မှတ်လိုက်ပါတော့မှန်ရဲ့လားအဲ့ဒါကြောင့်ဟောအဝိဇ္ဇာကိုဝိညာဉ်ဖြစ်အောင်လုပ်အဝိဇ္ဇာကိုဘာဖြစ်အောင်လုပ်วะဝိညာဉ်ဖြစ်အောင်တဏှာကိုဖြင့်တရားဖြစ်အောင်လို့တဲ့တဏှာကိုဘာဖြစ်အောင်လို့อ่ะတဏှာဖြစ်အောင်ဒါကြောင့်ဘုန်းကြီးတို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကအဝိဇ္ဇာနဲ့တဏှာကိုမပေါင်းနဲ့တရားနဲ့ပညာကိုပေါင်းဘာနဲ့ပါကိုပေါင်းอ่ะတရားနဲ့ပညာကိုပေါင်းဘယ်သူနဲ့ဘယ်သူကိုမပေါင်းရအဝိဇ္ဇာနဲ့တဏှာကိုဒီတော့ဘုန်းကြီးတို့အလုံးယောဂီသူတို့ကောင်းတဲ့တဏှာလုံးကတရားပညာကိုပေါင်းခဲ့တာလားအဝိဇ္ဇာတဏှာကိုပေါင်းခဲ့လားဝိညာဉ်ပါအပေါင်းမှန်ခဲ့တာလားအပေါင်းလွဲခဲ့လားအဲ့ဒါကြောင့်မိမိတို့ဒီလိုတရားကြီးနာရတဲ့အခါသိလာတဲ့အခါကျတော့ရုပ်လို့ဆက်လက်ပြီးတကလားပေါင်းနေရမှာလားအပေါင်းအသင်ပြောင်းဖို့လိုလားမလိုဘူးလားအဲအဝိဇ္ဇာနဲ့တဏှာနေရမှာဘယ်သူနဲ့ဘယ်သူကိုအစားထိုးရမလဲဝိညာဉ်ရဲ့တရားကိုအဲဝိဇ္ဇာဆိုတာကပညာဝိဇ္ဇာဆိုတာဘက်နဲ့ပညာအဲပညာပညာဆိုတာကတရားနာပရိသတ်ဝိပဿနာပညာဘာပညာတို့ဝိပဿနာပညာဝိပဿနာပညာပညာဆိုတာအတိအလိမ်မှဉာဏ်ပညာဝိဇ္ဇာအမောဟဒါလေဒီခရာတို့ခရာကြီးကတန်ခိတ်ကြမှာဤကဲ့သို့ရေးခဲ့တယ်လို့မှတ်တာနော်အဲ့တော့ခွန်ကြီးတို့အာအတိရဲ့အလိမ်မှရဲ့ဉာဏ်ရဲ့ပညာရဲ့ဝိဇ္ဇာရဲ့အမောဟရဲ့အဲ့ဒါတွေကအတန်တော့မတူဘူးသို့တော့သဘောကတော့အတူတူလို့သာမှတ်လိုက်ပါတော့နော်ဝိညာဉ်ဆိုတာဟာလေပညာပဲဝိညာဉ်ဆိုတာဘာတော့ပညာပါပညာပညာဆိုပြီးမှသံမီညသိတာမဟုတ်ဘူးအဲကွယ်ကွယ်ပြားပြားချမ်းသာစွာသိဖို့မလိုဘူးလားအဲအဲ့ဒီတော့ယောဂီတို့ဘုန်းကြီးတို့ဒီကနေ့သိနေတာကမိမိကိုယ်ကိုမိမိငါလို့သိတာဗျကိုယ်ကိုယ်ကိုကြတော့ဘယ်နဲ့သိတော့ငါလို့ဘသူရေဒီမှာတုံးလို့မေးရင်ငါဒီမှာအေးငါဒီမှာအေးလို့ဆိုတာကိုကိုကိုငါလို့ထင်လို့လားမထင်လို့လားထင်လို့ဒါဖြင့်ငါတကယ်ဟုတ်ရဲ့လားလို့မေးတော့ဘယ်နဲ့ပြောမလဲတကယ်ဟုတ်တာဟာတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးကိုခုနကငါဒီမှာလို့ပြောတဲ့လူကခန္ဓာ၅ပါးကိုဘယ်လိုထင်နေတော့အထင်မှန်လားမှားလားမှားပါဘူးအထင်မှားဟာတခြားလားဒိဋ္ဌိလားဒီကအေးအဲ့ဒီဒိဋ္ဌိကရုပ်ပြီးတော့နေရာတိုင်းမှာဖြစ်နေတယ်မှတ်ထားနော်တရားရှိခိုးတာကခဏတရားနာတာကခဏရုပ်ပြီးတော့ခေါင်းကြီးတို့မှာကအချိန်တိုင်းအချိန်တိုင်းပဲသွားသွားပဲလာလာဘာတွေပဲပြုလုပ်နေပြုလုပ်နေဒိဋ္ဌိကပါလားမပါဘူးလားပါပါ
Eddie Jadina, Nibban Yau Jong de Allah, Abeliba Yau Jong de Allah. Eddie Jong, we need all those who let them at that Babu, two of them, Makoba, who do Mahoga, Mamanda, Jodo, Maloba, Bulo, Hello, Jodo, Ella, Kaya, and Wazikan, who Lung Jong de Abia, Bana Babu Lung Jong, eh? Manogan Jada Yogido, Dejiga, Memu Pitagala, Dejiga, Osho Pitagala, Manila. Eh, I don't have a long Najiga, Mano Mano Zurima, Sipa, eh, that Sika Usongida, Badua Uso, Sika Eh, Lugo, Lugoaji, Yola, the Hosura Yogido, Sikjong Yolada, Sika Usong Yolada, Naji Yoga de Sura Hale, Badua Usongo. Oh, Jama Bong Yau Dwa De, Jama Yi Pshir Dwa De Lo Zodha Hale, Bhattu Gha Uthang Ba Le. Eh, Na Zong Lo Diyan Na Prita Nibhan Yau Dwa De Zodha Hale, Bhattu Gha Uthang Lo. Eh, Eda Yang Sikhi Na Niye De Logo, Logo Hori Loga Jiru Sikhi Na Sikhi Wa Sikha Niye De Song A Yi Sikha Song Me Da Bya, Bhattu Gha Song Ba Le. Dodo lewe edi sega diana breka sega tongle sambade dodo makong mu ma mune yode sega bema mune yodo makong mu ma mune yode lo zodo di sego ma diana breka mimido makin tinga yen makong sao ya yen kong mu dwe apshin nyama la makong mu dwe apshin nyama la makong mu dwe แกมะกามุเตอะภิญญะโจดะกะมะกามุโซดากะอะกุโตกามุโซดากะกุโตมะกามุหะบะเลอะกุโตกามุหะกุโตกุโตอะภิญญะมาละอะกุโตอะภิญญะมาละอะกุโตอะภิญญะเตหิโซโลจิยินเตยะนะปริตตะจิไลตะโหติขันธาจิกะเตยินเตยะนะปริตตะหอจิไลตะจิเลงกะโตยะอะสาภิกองหิขึ้นมะปอ แล้วเลอะสาฮีเดตัตวะ4เดยะอะสาอะสาฤทธิ์ขึ้นเลยขึ้นมาบ่ฮ้อมิมิ่ดอฮ้อสึกกะท่องต้อยอะเปรี5ยกบ่อย่ากะมะญาอูล่ะอะเปรี5ยกบ่อย่ากะญาเดหลุโซดามิมิ่ดตั้นแน่มากองเดสึกเนมะกองเดสึกวิบันจิบะตะกะจิยะเนาะบาสึกเนบาสึกดอกองเดสึกบ่กองเดสึกกองเดสึกอะภิญญะตะละมะกองเดสึกอะภิญญะมะกองเดสึก ကောင်းတဲ့စိတ်ဖြင့်များတော့ရေများရေနိုင်မိများမိနိုင်ဆိုတယ်လို့တရားနာပြိဿာမကောင်းတဲ့စိတ်ကဆောင်းသွားတော့ဟောသူ့ရဲ့ဒီဌာနဘုံဘဝကိုပဲနဲ့ရောက်ပါဦးမလားဗျရောက်ပါမလားရောက်ပါအပေလေးပါရောက်သွားတော့မေဆိုတာသိကြရဲ့လားသိကြပါအဲ့ဒါကြောင့်ဟောဘုရားကိုယ်တော်မြတ်ကြီးကမတွေးတတ်ရင်မသိရင်တော့ဟောတဲ့မြတ်တန်တသိမပြောက်ဘူးဆိုတယ်လို့ပို့ဗျမြတ်ကြီးကနေတဲ့ပုဂ္ဂိုလ်တသိကြီးကချက်
jong dong lo me yin ma nyin lo ma ye la ba jong ma jauk ba le a khu le ba mi mi do kan da ra ka ji ma bian ma jauk de da ha ma lan de da ha ma nyin de lo ba jong ba le ma nyin de lo a da jong nyin ong go yauk pi do ti ya a thauk go ti ya na long twin go ma lo u la a da jong mi mi do ta de sin kha ra anitta yada pinya ya patati Dabi khatin kumbho tinghara tiyadu di anikta anyemishi jali gong. Tinghara tiyadu da ha manyegu de. Tinghara tiyadu da ba nero? Manyegu. Yogi do khanda jiwa miyeye la. Manyegu. Mingi do talen kimondo ye khanda ga go miyeye la. Manyegu. O en dai da pisi oza tingshui re na asa dharu ga go ba nero? Adi manye da go mye de lo tenkayen eda ha yu evi do anikta go nekta tenye da anikta go bane bale. Nekta tenye. Mye de tenye lo ika do anikta go nekta lo tenye he sure kha cha do di poku ye tanama ma na wun la da di. Ba wun la de? Ma wun. Oh nga oshu de he inki de he sinki de he yadu dhanangra si de he ta si de he tami si de he zanyi tenmo si de he sobi takala. Manye da devu achyong piu bi takala. Mye de atene da devu achyong piu bi takala. Ma na pshinan la ma shinan gula. Eta jang ma no ona di lathano. Ma no ma na sodi ma ona di lathano. Go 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 hiyao jua da de lathana si i. Go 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 atenji de. Maya la, mimi go go mimi bene vale.
အဲ့ဒီမာနရှိတဲ့ပုဂ္ဂိုလ်များဒီဉာဏ်သရိတ်သာဘဝတိုင်းဘဝတိုင်းမှာဖြင့်ဟောသိရင်နိစ္စတဲ့ဘဝမဲ့အမျိုးညံ့မှာဖြစ်တတ်တယ်လို့မှတ်ထားလိုက်ဘယ်ဘဝမျိုးမှာဖြစ်နိုင်တယ်မျိုးညံ့တယ်အမျိုးညံ့ဆိုတာတကြောင်ကြောင်မျိုးတို့ကဲကမျိုးတို့အစရှိတဲ့ချင်းအဲ့ဒါလို့အမျိုးညံ့မှာဖြစ်တတ်တယ်ဆိုတာဖရာအလောင်းမာတင်ကဝုသူဖရာအလောင်းမတူတော့ကြမာတင်ပါဘူးမာတင်ကမာတင်
ยาลองเฮียลองกูรู้เนี่ยยี่เดือนแล้วอาภาก็จะจ้องจ้างยิ้มหาชีวิตดีอัตวิจารณ์คนเลยช่วยดีตะการละมิวดีอาจารย์ช่วยเจ้าชีวิตดีกูตั้งดีดอกเนาะเอ็ดดีเชียงมาพงศ์ดีดอกฮะยศโตเดรัจฉีอัลลังกับเจนเอ็ดดีมาฮะจะเทียบดมีเชียงเดียดมีเชียงเดียดมีเจนิดาบาดมีบาลีเชียงเดียดมีดอกเจนิดอก ไอ้ที่เชียงเรียนจะมีอะไรแบบนี้ต่อขามาฮะอภิโยโรด้วยยังอยู่ด้วยนั่นเดี๋ยวว่ามีเรื่องด้วยบาลีที่ดีก็ฮะอภิโยคือยิ่งช่วยจัดได้อภิโยคือยิ่งช่วยจดนั่นแม้แต่มาไอ้ที่จะต้องรับมาเรียนกันในตัวเดียวมาดูในตัวเดียวดังนั้นไอ้ที่เชื่อข้าเดี๋ยวมาเดี๋ยวเดี๋ยวนับเลยแต่ฮะอันนี้ก็หนาวเมื่อไหร่ล่ะนุ่ม เจ้าจ่าเด็กจ้าอันนี้ก็ยังไม่เนี่ยเจ้าเด็กไม่รู้เจ้าก็งานนั่นเองมาคุยเนี่ยนี่จะได้เลี้ยงใจยังเอ็ดอาหารเมื่อไหร่ลูกเอ้ยยูซ่าสีลามันสีอยู่ละเอ็ดอาจารย์ฮอสีตรงมาสีตรงมาลุยยี่เดียวเจ้าจ่าเด็กเจ้ามาจะบ้องเด็กเจ้ามาบาบาลิกเอ็ดอาจารย์เจ้าบ้องฮอสีตรงคุณเอ็ดฮอสเด็กจะเมื่อไหร่การสวดเชื่อเมื่อไหร่จะมีดอกเจ้าเวลาช่วยเจ้าฮอสแล้วมาจะมาเด็กจะเมื่อไหร่การ เฮ้ยแล้วเนี่ยตู้น่าดูมาบาลาจ้าเด็กยังอยู่ดีกว่าตู้วันดีตะกาละตู้เลยจ้าได้ยังเลยจ้าได้พยายามลองมาเจงอ่ะเนี่ยก็ไม่ทันในองค์กูอชุบยักษ์ข้างยาเลยละมาข้างยาหูละอันนี้เนี่ยมาพิจารณาบ้าจังเบี้ยมาพิจารณาเลยจ้าเจงอีกก็รู้พยายามลองดูจีเนี่ยเด็กอันนี้มาบ้าจังพิจารณาเลยรู้เท่าเดิมมาหน้าทองเลยรู้บ้าทองเลยรู้ เอ้าเจ้าเบี้ยนับเลยได้ประตูเนี่ยเป็นสังสังประตูเนี่ยเป็นโยยาโยยาประตูเนี่ยเป็นโยยาโยยาไม่มีจะมาเจ้ามาหน้าชีพายลาไม่ชีพายกูละไม่ชีพายไม่ชีพายจีเนี่ยมาหน้ามาโนองค์ไหนดีเล็กเนาะไอ้เจ้าตัวมาหน้าพี่เบี้ยสุดเลยข้าเจ้าตัวมินิมาไอ้ยังเซียนยี่บาทเลยมาหน้าพี่ยังตุ้งยังเซียนแต่ละกูยังเซียนโอ้โห เอ้าเจ้าตั้งแต่มาเจริญเสด็จแต่เดียร์ดูที่ไรเจ้าข้าเจ้าเด็กหน้าเย่มาหน้าเย่เด็กที่เย่เป็นนิ้วดวงยาตัวนิ้วตัวที่ไรจะมาอุ๊บเด็กหน้าเย่มาหน้าเด็กที่เอ้าตั้งแต่ก็ทุ่มยาสีได้แต่เดียร์ละตั้งแต่เลเวลได้แต่เดียร์ตัวนิ้วเด็กตัวเด็กตาเจียงอีกก็ตั้งแต่ก็ทุ่มยาเจริญได้บุกุลีงาตั้งแต่มาเจียงคุณเอกมาหน้าสุดาฮาลีเป็นมิชิเดียบุฮีกูกูกูอันนี้อาเจียงทุ่มมาท้าบุไม่รู้ละเอ้าตั้งแต่มาจะมาไม่ใช่
တယ်ငါဒီဝိပဿနာဉာဏ်နဲ့ရှုပြင်မယ်ဟဲ့ဆိုပြီးတော့ကိုယ်ကိုယ်ကိုအမြဲအပြင်သုံးမှဖို့လိုတယ်လို့အလုံးကိုတတိပေးပါတယ်မှန်ရဲ့လားဗျာအဲအဲ့ဒီတော့ခုနကမာနမဖြစ်ဖို့ဆိုဒီမှာဟောဖယကတော်မြတ်ကြီးကဂါရဝောဇနိဝါဒောဇယိုတိထိုက်တဲ့ပုဂ္ဂိုလ်ကိုဘယ်နဲ့တော့ယိုတိရပါဘူးယိုတိထိုက်တဲ့ပုဂ္ဂိုလ်ကိုယိုတိရမယ်ကိုယ်ကိုယ်ကိုလည်းပဲအမြင်အပြင်ထောင်လွှားနေရမှာလားနှိမ့်ချရမှာလားနှိမ့်ချပါဘူးအဲ့ဒါသူများဟောလားဖယဟောလားဖယဟော
Dadin Pajao Adan Chintan Jogo Adobe Gala Nijame Saluji and then the Loka Malibe Santa Bade, Loka Malibe Nero. Loko Dani Mago Santa Wen Yamala Mayabula. Ada yang banyak guru mengajido ya, atau ma, oh ada suri ma, lain naya, lain nade, buku ma, lain nade lah, hari loga malebe ajunya, tandra male ajunya di loga, ma bido, no? Dari jika tu mana sudah dia di punya, jana sudah dia di, jadi sudah dia di, cukup maya awam, nampak tiada kalau mewido dah, tiada mana, balu anglo. เออที่ท่านไหนพูดสุดาฮะโหมีตาชายะเดที่ท่านไหนพูดสุดาฮะเป็นไงล่ะมีตาอุบมาเรนิพิมพ์ว่าเช่นเช่นที่ท่านเลยที่ท่านเลยสุดาฮะขึ้นเมนเนี่ยมีตาเดียวสีมาที่ท่านรู้ยาตาไม่เหรอเออขึ้นเมนเนี่ยมีตาเดียวดำเมื่อสีเห็นโหเดียวเมื่อเดียวที่ท่านคนรู้พูดสุดาฮะรวยแล้วเนี่ย ถ้าเกิดจะอู้เนี่ยจะอู้ที่ทางไหนเนี่ยคนละทางเนี่ยอ๋อจะอู้อภิโกจะอู้ก็แม่แม่ที่รู้ชื่อไหนเนี่ยเดียวอภิโกเดียวก็ที่รู้ชื่อไหนเนี่ยรู้สุดาฮะดีก็อายุที่จะฮะจะซาละมีตาเดียละมีตาเดียละมีตาท่านไหนมาท่านมีด้วยเป็นเราชู้จู้มีบ้างละที่ทางไหนเนี่ยคนละทางเนี่ยสุดาบาชิโลเต็นดูมีตาเดียละมีตาที่รู้มีตาทำไม่ใช่เนี่ยคนละทางบ้างละ เออเราจะมีมือมาดูนะดูสักครั้งเนี่ยข้ามาพิจารณาข้ามาพิมุ่งเดียข้ามาอธิบายยี่จีดาหักกายกรรมมิตาบาปมิตาดูกายกรรมมิตาสุดาโกอมุยาอาภิเนอ้อดูบุมาโกมิตาเดียท้าบาดเอสุดาโกอมุยาอาภิเนที่ยามเดนโนอมุยาอาภิเนเลเวที่โบที่องค์กว่าจะกล้ากูช่วยตาตาพิจารณาพิจารณาสุดาโกมลูละ เออเอ้ากายกรรมมิตรเนี่ยวิจิกรรมมิตรเปลี่ยนสมองกายกรรมมิตรวิจิกรรมมิตรไอ้ที่มิตรเดียร์ทำมาได้เลยที่ขันนั่งยาลีเมฆคนนั่งยาลีเมฆไม่เอ้าจ้ะเออเอ้าจะมาโนองค์ไหนดีเล็กน้อยมาโนมาหน้าสุดีมาองค์ไหนดีเล็กน้อยกูกูกูเหงาจวดได้เล็กน้อยชีเดียวเสียก็หอดอ่ะที่มีขันนับมาโดนแล้วก็จะบ้าดอ ปกูเยขันดาบูมาดูแล้วก็ที่เลยจะขาดใจดูเลยอันนี้จะขันดากูเนี่ยนี่ละดูเลยบาขันดากูเนี่ยนี่เด้อดูเลยมันเยกูว่าเหรอแต่เนี่ยมันเยก็ปกูสุดามันเยสุดาเป็นนั่งได้ยี่เบียมันเยสุดาฮาบาดาบาลิกเป็นไงนะเอ๊ะก็เช่นเดียละเช่นไงละ เดี๋ยวสุดาฮะจะเช่นเดียวจะเช่นนั้นเช่นนั้นเดี๋ยวลูกตัวเบนียาโยโยเบนียามานีนีเช่นนั้นเช่นนั้นเช่นนั้นแล้วมันเป็นไงมุล่ะเอ๊ะอาจารย์ตู้บอกมาเลยแบบนี้ตาถ้าก็บอกมาเลยแบบนี้ตาถ้าบิดกันละฮอดีขันดามาจีบาเด้แม่มาจีเม่ขันดามาจีเออคุณโยยโยยาถ้าเด็กขันดาหันนั่นบ้านนี่เอากูมาบ้าเป้แม่เอากูมาดู คนที่มาสุริยันวิญญาณโยนอะไรนะภาษาวิญญาณสุริยันมาองค์ยาวิญญาณโยนอะไรนะภาษาวิญญาณเป็นอะไรบ้างดูงาบ้างไอ้งาบ้างมาวิญญาณวิญญาณสุดาละดีวิญญาณเนื้อเนื้อสีเดียวมาตาเลยวิญญาณเป็นเนื้อดู ประเด็นก็ดีวิญญาณเนี่ยปวดดีวิญญาณยกที่ไรก็มาโอ้ประเด็นก็ดีวิญญาณของอีกมีกันเยอะมากอาจจะต้องปัญหาเรื่องสิ่งเดียวสุดาฮะประเด็นก็ดีวิญญาณสิ่งสุดาแบบบาสิ่งสุดเอ้ยไอ้ที่ประเด็นก็ดีวิญญาณสิ่งนั้นจะว่าฮอดที่ไรก็การเมื่อไรอยู่ด้วยปลาเลยบาอยู่ด้วยปลาเลย การจ้องที่เดียวบ้าจ้องที่เดียวการจ้องที่เดียวเอ้ยการจ้องที่เดียวยกยกที่สุดเดียวหอมเนี่ยสิยกด้วยน้ายกด้วยนะข้างยกด้วยหาดชาละการจ้องที่เดียวยกละการจ้องที่เดียวแต่เนี่ยการจ้องที่เดียวยกลูกสุดเดียวประเด็นเป็นสิ่งอะไรเดียวนับเลยได้กี่เลขสามหอดูอะไรเลยมันเนี่ยหอคุณเนี่ยก็การจ้องที่เดียวยกด้วยว่าหอมเนี่ยเหรอ แต่เนี่ยไอ้ที่มันเนี่ยถ้าเกิดจะต้องอยู่ที่ตะกร้าที่ไรเนี่ยเขาดีขนาดนี้ก็เนี่ยบ้างละเนี่ยบ้างจะต้องมาเนี่ยอยู่กับเนี่ยไอ้ละเนี่ยบ้างเนี่ยบ้างสุดาอยู่ที่นี่วันเนี่ยไปดูที่
ူဘယ်လိုပြင်ပြင်ပြုပြင်လို့ရတယ်ဆိုတာခဏပဲရတာအမြဲရပါမလားမရဘူးဗျဘလောက်ပဲတကိုးကြီးကြီးဘလောက်ပဲအာနာရှိရှိဘလောက်ပဲဘုံကံကြီးမှကြီးမှရုပ်ပြီးတော့ပြင်လို့ရတယ်ဆိုတာအမြဲမရနိုင်ဘူးဘလောက်ပဲရတယ်ခဏပဲခဏခဏဘလောက်ရပါလဲခဏခဏသာရတဲ့အမြဲကားဖြင့်ဘယ်နည်းမှမရနိုင်ဘူးလို့သာမှတ်လိုက်ပါတော့နော်အဲ့ဒါကြောင့်ဟောဒီပရိသတ်ဒီဝိညာဉ်ကအကြောင်းပြုလိုက်တဲ့အခါကျတော့တခြားဖြစ်တာလားနာမ်ရုပ်ဖြစ်တာလားနာမ်ရုပ်ဖြစ်တာနာမ်ရုပ်နာမ်ရုပ်ဆိုတော့ပြုလိုက်တာနာမ်ဆိုတာကရုပ်ပြီးတော့ပြုလိုက်တာနာမ်ဆိုတာကရုပ်ပြီးတော့ဩမျက်စိဖြင့်မြင်နိုင်တဲ့အရာမဟုတ်ဘူးနော်စိတ်ဖြင့်သာသိရတာဘာနဲ့သိရလဲစိတ်ဖြင့်သိရဒါဖြင့်ရုပ်ဆိုတာကလို့ကံလို့တွေ့လို့ရှင်လို့စက်လို့မရဘူးလားမရပါဘူးဒါချင်းယောဂီတော်ဟောယောက်ျားတွေမိမတွေခွန်ကြီးဟန်အဲဘယ်လိုပြောပြောလောကကတော့ပညာအနေနဲ့ကတော့ရှိတယ်ပရမတ်အနေနဲ့ကြည့်လိုက်တဲ့အခါကျတော့တခြားရှိတာလားနာယုတ်နှစ်ပါးပဲရှိလားနာယုတ်နှစ်ပါးပဲဒါချင်းအဲ့ဒီနာယုတ်နှစ်ပါးဟာခန္ဓာပါပဲနာယုတ်နှစ်ပါးဟာပါတော့ခန္ဓာဒါဖြင့်အဲ့ဒီခန္ဓာအပေါ်မှာကြည့်လိုက်တဲ့အခါကျတော့ဟောဒီမှာသလယတနာခန္ဓာမှာပါရှိပါလေသလယတနာသလယနာဆိုတော့ဟောဒီမှာသဆိုတာက6ခုသဆိုတာကနှစ်ခု6ခုအာယတနာဆိုတာကသံတရာကိုဆက်တွင်တတ်တဲ့တရားဗာတရားတို့ဗာတရားကိုဆက်တွင်တတ်တဲ့တရားဒါဖြင့်ယောဂီတို့ခန္ဓာမှာသံတရာကိုကျေတဲ့ကျေအောင်သံတရာကိုဆက်တွင်တတ်တဲ့တရားဟာဘယ်နှစ်ပါးရှိမတုံးကြ6ပါးသောဘာဒုတိယမှာမျက်စီမျက်စီနာမျက်ခါကြာကိုယ်ဒိတ်အဲ့နပါပါလေသောဘာအဲ့ဒီသောဘာဒီသူများစီမှာရှိတာလားကိုယ်ခန္ဓာမှာရှိတာကိုယ်ခန္ဓာမှာရှိတာကိုယ်ခန္ဓာမှာရှိတဲ့တရားအဲ့ဒီတရားတွေကိုပြစ်လိုက်တဲ့အခါကျတော့မျက်စီဆိုတာဟာလေကာမဇယုံမျက်စီဆိုတာကနဲ့ကာမဇယုံနားဆိုတာကကာမဇယုံအဲအဲ့ဒီကံစားရုပ်ကကံကြောင့်ဖြစ်နေတာဘာကြောင့်ဖြစ်ပါလဲကံကြောင့်ဖြစ်နေယောဂီတို့မျက်စိဘလောက်ပဲစောင့်ရှောက်စောင့်ရှောက်ဘလောက်ပဲပြူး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 ဘလောက်ပဲယူရယူရဟောတော်ရမျက်စိကမှုံမှုံလာတယ်ဗျအမှန်ရဲ့လားပြူးပြူးရင်ယူရရင်စောင့်ရှောက်ရင်ကဒီမျက်စိပိုကောင်းလာတာလားမှုံလာလားမှုံလားအဲမှုံပရာကပြာလာတယ်မှုံပြီးတော့ပါဖြစ်တော့ပြာလာပါပြာလာတော့နောက်တော့ရီဝေဝေဖြစ်လာတာနောက်တော့ဘယ်လိုဖြစ်လာလဲဒီလိုလားနောက်ဆုံးတော့ဟောမှုံကြာကြီးဘဝရောက်ရမလားမရောက်ဘူးလားရောက်ပါမယ်ဘယ်ဘဝရောက်မယ်မှုံကြာကြီးမှုံကြာကြီးဟုတ်တယ်မဟုတ်ဘူးလားအဲ့ဒါကိုပိုင်လို့လားမပိုင်လို့လားမပိုင်လို့ဘယ်လိုပြုစုပြုစုဘယ်လိုကြီးကြီးရပြုစုယူရတဲ့ဓာတ်ကြီးဓာတ်ကြီးကပဲဟောပြက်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 လာတယ်ဆိုရင်လွဲပါမလားအဲ့ဒါကြောင့်ဟောဆရာတို့ဘုရားကြီးများကတိမ်တခဲနဲ့ကြည်ရင်ပြတ်တို့တဲ့မိုးကောင်းခင်မှာရှိနေတဲ့တိမ်လိုက်တိမ်ခဲတွေကြည်ရင်ကြည်ရင်ကဘာဖြစ်သွားတော့ဖြစ်ပါအဲ့လိုပဲမိမိရဲ့ခန္ဓာမှာခြေနဲ့ဝါးနဲ့ဓာတ်သားနဲ့ပြူးပြူးရဲ့စောင်းစောင်းရဲ့ကလည်းခန္ဓာကြီးကတိမ်နေတဲ့တိမ်နဲ့ပိုကောင်းလာသလားပြက်ပြက်နေတာလားဖြစ်တယ်နောက်ဆုံးတော့ပြင်မရတော့ဘူးမှန်ရဲ့လားနောက်ဆုံးတော့ဘယ်နဲ့ပါလဲမြင်ရတဲ့တို့တို့မင်္ဂလာတို့မှာကာသင်းကျင်းဆိုတာရှိတယ်ကာရီသိုးလက်ကဟုတ်တယ်မှန်ရလားဗျာရှင်တို့ကမရှိရင်ပြင်းကြရမရှိတော့ဘူးလေရှင်တို့ကမရနိုင်တော့ဘူးရသေးရဲ့လားအေးအဲ့ဒါကြောင့်မိမိတို့တဏှိကြတော့ဟောဒီခန္ဓာကြီးဟာအလုံးယောဂီသူတို့ကောင်းတယ်ဘယ်မှာလမ်းဆုံးပါတလဲလို့မေးရင်အနိစ္စမှလမ်းဆုံးပြီဘယ်မှာဆုံးပါလဲအနိစ္စအဲ့ဒီအနိစ္စမမြဲတဲ့သဘောကိုမိမိတို့အခုမသိမိကလေးကယောဂီတို့ကိုယ်နဲ့ကိုယ်ချင်းနဲ့သွားနိုင်လာနိုင်တဲ့အချိန်မှမြင်ထားဖို့မလိုဘူးလားအဲ့ဒါကြောင့်တရားထုတ်တယ်တရားထုတ်တယ်ဆိုတာခန္ဓာအပေါ်မှာအမြင်မှန်ရဖို့ပါပဲဒါဘုန်းကြီးအတူဆုံးပြီးတော့လူရင်ပြောတယ်လို့သာမှတ်တော့နော်တရားထုတ်တာဟာတာမဏေကုသိုလ်ဖြစ်အောင်လားအမှန်မြင်အောင်လားမှန်ပါတယ်အဲဘုမအမှန်မြင်ရပါတော့ခန္ဓာဒုညာခန္ဓာမာလာကိုယ်ခန္ဓာမာလာကိုယ်ခန္ဓာကိုယ်ခန္ဓာအမှန်မြင်မလားလို့ဆိုတော့ဟောကိုယ့်ကိုယ်ဒီနေ့မနေ့ကငါဟာလေဒီနေ့ငါလို့ပဲထင်နေတာပဲတခါကြီးအဲ့လိုမထင်ဘူးလားဟဲ့အဲ့တော့မနေ့ကယုံနာဟာဒီနေ့ရှိပါအောင်မလားဗျရှိတော့တော့လေမိမိကမမြင်တော့ဟောမနေ့ကငါဟာဒီနေ့ငါပဲလို့ကိုယ့်ကိုယ်ကိုဟောတစ်သက်သေးမှတ်နေလားမမှတ်ဘူးလား
အဲ့ဒါသတ္တတဒိဋ္ဌိဘာဒိဋ္ဌိလို့သတ္တတဒိဋ္ဌိသတ္တတဒိဋ္ဌိဆိုတာကခန္ဓာမြဲတယ်လို့ယူထားတာဘယ်လိုယူတာတော့ခန္ဓာမြဲတယ်လို့ယူတာခန္ဓာကြီးကခန္ဓာမြဲတဲ့ခန္ဓာကြီးဟုတ်ရဲ့လားဟုတ်ပါပါအဲ့ဒါကိုမှကမမြင်တော့ဟောကြည့်လိုက်စမ်းခန္ဓာကမမြဲတဲ့သဘောတွေဘယ်လိုပြပြအော်မနေ့ကငါဟာဒီနေ့ငါပါပဲဟုတ်ကျန်လာကငါဟာဒီလငါဟာပဲဆိုပြီးတကလာဟောတဲ့ငါသေးငါပြီးတကလာတစ်ဆက်သေးယူလာလားမယူဘူးလားအဲ့ဒါဘာဒိဋ္ဌိယူတော့မေးရင်ဘယ်နဲ့ပြောမလို့သတ္တဝါဒိဋ္ဌိနိဗ္ဗာန်ရပါမလားမရပါဘူးအဲ့အဲ့ဒါကြောင့်အလုံးယုံကြည်သူတို့ကောင်းတဲ့တရားအထုပ္ပန်တရားအထုပ္ပန်ခွန်ကြီးတို့ကလိုက်တာအဲ့တရားဟောတဲ့ဟောတဲ့တိုက်တွန်းပေးနေရတာပေါ့မှန်ရဲ့လားဗျာဘာကြောင့်ဤငါတိုက်တွန်းရတယ်လေလို့မေးတော့အမှန်မြင်အောင်လို့ဘာကြောင့်တိုက်တွန်းရတယ်အမှန်မြင်အောင်ဘယ်ပုံမှာအမှန်မြင်ရမလို့ခန္ဓာမြင်ခန္ဓာဆိုတာအရင်ဆုံးလိုက်တဲ့တခြားလားယုံနာနှစ်ပါးလားယုံနာနှစ်ပါးဒါဖြင့်ဘုရားကိုယ်တော်မြတ်ကြီးကသတ်တော့ဘိသဝေဘိက္ခုဝိထေရိယဘိသဝေစိတ္တဖြစ်သင်းပြီးတော့ဘိက္ခုယဟန်ဒီသတ်တော့တတိရှိတိဖြစ်ယူဝိထေရိယနေရမတဲ့တရားအထုပ္ပိဟဲ့ဆိုလို့ရှိရင်အမှုမဲ့အမှန်မဲ့နေရမှာလားတတိနဲ့နေရမှာတတိနဲ့နေရဘယ်ပေါ်မှာတတိထားရမလဲခန္ဓာပေါ်မှာဒါပြန်ခန္ဓာပေါ်မှာတတိထားပြီးတကားလားကြည့်လိုက်တဲ့အခါကျတော့ဟောဒီမှာဟောရုပ်အမျိုးမျိုးပေါ်မှာပါပဲခန္ဓာရုပ်ကြီးတို့ခန္ဓာမှာဘာအမျိုးမျိုးပေါ်မှာရုပ်အမျိုးမျိုးနာမ်အမျိုးမျိုးကဟောဒါပြန်ခန္ဓာမှာရုပ်နာနှစ်ပါးသာရှိတော့ရုပ်နာနှစ်ပါးမှာတစ်ပါးတခြားပေါ်နေရရှိလားရှိပါဘာနဲ့ပါပဲပေါ်မယ်ရုပ်နာဒါကျင်တိခံနေတဲ့ပုဂ္ဂိုလ်မှာနာမရူပပြိစိတညာမျှရထားတဲ့ပုဂ္ဂိုလ်မှာအော်ဒါဟာယုတ်တရားပဲအော်ဒါဟာနန္တရားပဲလို့သိနိုင်မလားမသိနိုင်ဘူးလားသိတယ်ဒါကျင်ဤကဲ့သို့သိတယ်ဆိုတဲ့အခါကျတော့ဟောဒီမှာယုတ်ပေါ်ရင်ယုတ်ကိုညာနဲ့စိုက်ရှုယုတ်ကိုညာနဲ့ကြည့်ရမယ်ဘာကိုညာနဲ့ကြည့်ရမယ်ယုတ်ကိုညာနဲ့ကြည့်ရနာအမျိုးမျိုးပေါ်ပြန်တော့လေအဲ့ဒီနန္ဓမတွေကိုဘာနဲ့ကြည့်မတော့ညာနဲ့ကြည့်ညာနဲ့ကြည့်ဘာနဲ့ကြည့်မလဲ။အဲ့ဒါကြောင့်ကြည့်တယ်ကြည့်တယ်ဆိုတာကဟောဒီမှာကံပေးတဲ့မျက်စိနဲ့ဉာဏ်မျက်စိလို့ယောဂီတို့မှာမျက်စိနှစ်မျိုးမရှိဘူးလားဗျ။ရှိပါဘူး။မျက်စိဟာတစ်မျိုးလေးလားနှစ်မျိုးလား။နှစ်မျိုးပါဗျ။ဘာမျက်စိနဲ့ဘာမျက်စိတို့။ကံပေးမျက်စိနဲ့ကံပေး။ဒါဖြင့်ကံမျက်စိနဲ့ကြည့်ရင်တော့ယောက်ျားမြင်တယ်မိန်းမမြင်တယ်သားမြင်တယ်သမီးမြင်တယ်ဇနီးမြင်ပေါ်မမြင်ဘူးလား။အဲ့ဒါဘာမျက်စိနဲ့ကြည့်တာ။ကံမျက်စိနဲ့ကြည့်တာ။အခုတရားအထုတ်တဲ့အခါကျတော့ကံမျက်စိနဲ့ကြည့်မှလား၊ဉာဏ်မျက်စိနဲ့ကြည့်မှလား။ဉာဏ်မျက်စိနဲ့ဘယ်ပေါ်မှာကြည့်မှတော့ခန္ဓာပေါ်မှာ။ခန္ဓာဆိုတော့အချင်းချင်းလိုက်ဆံတခြားလား၊ယုံနာနှစ်ပါးလား။ယုံနာနှစ်ပါး။ဒါကြင်ယုတ်ပေါ်ရင်ယုတ်ကိုကြည့်၊ယုတ်ပေါ်ရင်ဘယ်နဲ့တော့ယုတ်ကိုကြည့်။နာမ်ပေါ်ရင်နာမ်ကိုကြည့်ဒါဖြင့်ဒီယုံနာဟာတရားနာပြိဿတစ္ဆာလသင်္ခါရတရားလားသင်္ခါရတရားငြဲပါမလားလို့မေးပါတယ်ငြဲပါမလားမငြဲပါဘူးမငြဲဘူးဆိုတာကိုဉာဏ်နဲ့ကြည့်ရင်မြင်နိုင်မလားမမြင်နိုင်ဘူးလားမြင်နိုင်ပါဘူးအဲ့ဒါကြောင့်တရားစုတရားစုဆိုတာဟာတရားနာပြိဿမရှိတာကိုမြင်အောင်ကြည့်ခိုင်းတာမဟုတ်ဘူးဗျရှိတာကိုမြင်အောင်ကြည့်တာတရားရှိတာဟာဘယ်လိုရှိလဲရှိရအောင်ကြည့်တယ်။အဲယုံနာဟာတကယ်ရှိမရှိမရှိဘူးလားယုံနာဟာရှိတယ်ယုံနာဟာဘယ်နဲ့ပါလိမ့်ရှိတယ်ငါသူယောက်ျားမိန်းမပုဂ္ဂိုလ်တ attva ကတကယ်ရှိတာဟာဘာနဲ့ပါရှိလို့ဒါပြန်အဲ့ဒီယုတ်ကိုကြည့်လိုက်ရင်ယုတ်ကောမြဲပါမလားမမြဲပါဘူး။ကဲနာငါကောမမြဲပါဘူး။မမြဲတဲ့အတွက်ကြောင့်ဟောဒီယုတ်ဟာဖြစ်လေဖြစ်တယ်ပြက်လေပြက်တယ်။ဟောဒီယုတ်ဟာဘယ်နဲ့ဆုံးလဲပြောသမ်းပါဦး။ဖြစ်တယ်ပြက်တယ်။ကဲဖြစ်တာနဲ့ပြက်တာဘာနဲ့ပါဖြစ်တာနဲ့ပြက်တာဒါဖြင့်လောကကြီးမှာဘယ်အရာပင်ဝိတုဘယ်ဟာကိစ္စမျိုးမဆိုတရားနာပရိသတ်ဟောကြည့်လိုက်ကဟောကဘာကြီးကို၌ကဟောကဘာကြီးဖြစ်လာတယ်ကဘာကြီးပြတ်သွားတယ်မှန်ရဲ့လားဗျာတောတွေတောင်တွေပင်လေသမုဒ္ဒရာတွေအိုးအင်းအဆောက်အဦအစရှိတဲ့ပြန်တိုက်တာအဆောက်အဦတွေဖြစ်လာကြတယ်ဖြစ်လာပြီးတော့ဘယ်နဲ့တော့ဖြစ်ပါ့မယ်ပြေဥမှာပဲယောဂီတို့ခေါင်းကြီးတို့မျက်စိရောက်တဲ့တော်လည်းကောင်ယောဂီတို့ခေါင်းကြီးတို့မရှိတဲ့နောက်ပိုင်းမှာတော်လည်းကောင်ဒါတွေဟာအကုန်ပြည့်ရမလားမပြည့်ရဘူးလားပြည့်ရပါဘူးဒါပြန်ဟောဖြစ်ပြက်ဖြစ်ပြက်ဆိုတာဟာဘယ်နေရာမျိုးမှမဆိုရှိတာပဲမှတ်တာနော်ဖြစ်ပြက်ဟာတနေရာတည်းရှိတာလားနေရာတိုင်းမှာလားနေရာတိုင်းမှာပ
မိမိခန္ဓာကြည့်လိုက်တော့လေဘာနဲ့ဘာပဲရှိတယ်ယုံတယ်ကယုံတယ်နာယုံကြည့်လိုက်တော့လေဘာနဲ့ဘာပဲရှိလို့ဖြစ်တာနဲ့ဖြစ်တာနာကြည့်လိုက်ကြရင်ရောဖြစ်တာပြောတယ်အဲတိပင်တို့တောင်ရင်းမြေပင်လေသမုဒ္ဒရာလှတာတွေကြည့်လိုက်ပြန်တော့လေဘာနဲ့ဘာပဲရှိလို့ဖြစ်တာပြောတယ်ဖြစ်တာပြတာမှတပါးတစားရှိလားဒါဖြင့်ဖြစ်ပြဆိုတာမုန်းမုန်းတရားတို့ကြီးကအထမ်းထွင်ပြီးတကလားဟောခဲ့တဲ့တရားဟုတ်ရဲ့လားဗျာဟုတ်ပါဘူးဘုဘဆရာတော်ကြီးကဟောတာလားဖယားကဟောလားဖယားဘုရားဘုရားမြတ်ကြီးကတရားနာပြိတ္တအနိစ္စဝတ္တသင်္ခါရဟောလားမဟောဘူးလားဟုတ်ပါဘူးအဲ့ဒါကြောင့်လက်တော်အနိစ္စဝတ္တသင်္ခါရအနိစ္စဝတ္တသင်္ခါရဥပါဒဝရဓမိနောဥပါဒဝရဓမိနောဥပိသစ္စာနိရုဒ္ဓံတိဥပိသစ္စာနိရုဒ္ဓံတိသေတံဥပသမောဒုက္ခောသေတံဥပသမောဒုက္ခောသင်္ခါရအကြောင်းပြုတဲ့ညာအကြောင်းပြုတဲ့ညာသင်္ခါရတရားတို့သည်သင်္ခါရတရားတို့သည်အနိစ္စဝတ္တအနိစ္စဝတ္တမငြိလေကြွတကားမငြိလေကြွတကားသင်္ခါရသင်္ခါရတို့ဒီမှာအခုယောဂီတို့ရထားတဲ့ခန္ဓာကြီးဟာဘာတို့ညာသင်္ခါရသင်္ခါရတရားဒီရထားတဲ့ခန္ဓာကြီးဟာဘာတရားတို့သင်္ခါရတရားโอ้เอ็งไตตาญาติฐานันตระอัตติตาฤหาเล่เวบาติยะโตเมตตาครับตาติตมิฤสินิจินโมสิงชวยเรณะอัตตาฤหาก็บาบาลิเมตตาครับเงี้ยบามะล่ะเงี้ยบามะเงี้ยตาก็ไม่เงี้ยปูโซจาก็อเมอะเพียงฤงตวินทาก็ไม่รู้หูล่ะรู้ครับเออเออไอ้นี่တော့မငင်းတာကိုမြဲတယ်လို့နှလုံးသွင်းတာရေးပြန်နှလုံးသွင်းမှန်လားမှားလားမှားတယ်နှလုံးသွင်းမှန်လားမှားလားမှားပါဘူးဒါပြန်နှလုံးသွင်းမှားတဲ့နေရင်ဒိဋ္ဌိဝင်တတ်မယ်ဘာဝင်တတ်မယ်တော့ဒိဋ္ဌိဝင်တတ်ဒိဋ္ဌိဝင်တတ်တော့ဒီဒိဋ္ဌိနဲ့သေတော့နိဗ္ဗာန်ရမှာလားအပေလားမှားလားအပေလားအပေကြတော့ယုံကြည်တော့သွားခြင်းရဲ့လားသွားခြင်းမသွားခြင်းလည်းသွားမှာပဲမသားကျင်တယ်လေဘယ်နဲ့တို့ဘသူကကံခေါ်သွားမှာတို့ဒိဋ္ဌိဘသူကခေါ်သွားမယ်အဲ့ဒါကြောင့်အလုံးယုတ်ပြီးသူတို့ကောင်းတဲ့ဒီဒိဋ္ဌိကအင်မတန်ကိုတောက်တရားကောင်းလားမကောင်းဘူးလားအဲ့ဒါကြောင့်ဒီဒိဋ္ဌိရှုပ်နိုင်ဖို့ကခန္ဓာကိုခန္ဓာရည်လို့ပြီးဘာကိုဘာလို့သိရခန္ဓာကိုခန္ဓာရည်လို့သိရုပ်နာမ်ကိုရုပ်နာမ်ရည်လို့ကသိဖို့မလိုဘူးလားဒါကြင်အဲ့ဒီရုပ်ကိုရှုလိုက်တဲ့အခါကျတော့လေရုပ်ကြီးတော့ငါသူပုဂ္ဂိုလ်တတ္တဝါလားဖြစ်ပြက်လားဖြစ်ပြက်ဖြစ်ပြက်ဆိုတာဟာအနိစ္စဖြစ်ပြက်ဆိုတာဟာဘာလို့အနိစ္စငြင်းလို့လားမငြင်းလို့လားငြင်းလို့ဒါကြင်ဟောဒီနာမ်ကိုရှုလိုက်ကြတော့လေဘုရားနာပရိသတ်ငြင်းတာလားမငြင်းတာလားငြင်းတာမငြင်းတာဟာနိစ္စလားအနိစ္စလားအနိစ္စဒါပြန်ဟောဒီမှာနာမရူပံအနိစ္စံနာမရူပံဟောဒီနာယုတ်တရားနှစ်ပါးဒီအနိစ္စံအနိစ္စတရားပါပဲနာယုတ်တရားနှစ်ပါးဟာဘာတို့ညာအနိစ္စတရားပါအဲအဲ့ဒီအနိစ္စဉာဏ်ယုတ်နှစ်ပါးကအနိစ္စဉာဏ်ယုတ်နှစ်ပါးကဘယ်နဲ့အနိစ္စရှုတဲ့ဉာဏ်ကမေတ္တာရှုတဲ့ဉာဏ်ကဘယ်နဲ့မေတ္တာဒါပြန်ရှုလိုက်တဲ့ရှုလိုက်တဲ့အနိစ္စမြင်တဲ့ပုဂ္ဂိုလ်မှာဖြစ်ပြမြင်တဲ့ပုဂ္ဂိုလ်မှာမေတ္တာလို့ခေါ်တဲ့ဉာဏ်ရလားမရဘူးလားရပါဘူးအဲ့ဒါဉာဏ်မျက်စိပါပဲ။ဗာမျက်စိတို့ဉာဏ်မျက်စိကိုယ်ကိုယ်များယုတ်ပြီးတော့ဉာဏ်မျက်စိနဲ့ဘယ်နှခါကြည့်တယ်။အဲ့ဒါကံမျက်စိနဲ့ဘယ်နှခါကြည့်တယ်။မှန်ရဲ့လား။ကိုယ်ကိုယ်ကိုကြည့်သိဖို့မလိုဘူးလားဗျာ။ကိုယ်ကိုယ်ကိုအကြည့်များတာကဉာဏ်မျက်စိနဲ့အကြည့်များတာလားကံမျက်စိနဲ့အကြည့်များလား။ကံမျက်စိနဲ့ကံမျက်စိနဲ့အကြည့်များတော့ငါတော်သေးအသက်50 60ရှိတော့မှငါအရွယ်တင်သေးဟာတို့ပြီးတော့ဟုတ်တယ်မဟုတ်လားအဲ့ဒါဉာဏ်နဲ့ကြည့်တာလားကံဉာဏ်ကြီးနဲ့ကြည့်တာလားကံဉာဏ်ကြီးနဲ့ကံဉာဏ်ကြီးကြည့်ရင်ရုပ်ပြီးတော့ပုဂ္ဂိုလ်ကငါတော်သေးဟိငါတော်သေးဟိဆိုတော့ကိုအိုရာအိုမန်သိလို့လားမသိလို့လားမသိဘူးအဲမသိတာဟိုဒီမှာအဝိဇ္ဇာမသိတာဘယ်လိုလို့အဝိဇ္ဇာဟုတ်ခင်တာပုဂ္ဂိုလ်ကခင်တာကတဏ္ဏအဝိဇ္ဇာနဲ့တဏ္ဏကိုဝန်းနေရှိမှရှိရလားလို့မေးရင်ရှိပါရှိရင်သံဃာလေလေဦးမယ်ရှိရင်မဲ့နေတော့သံဃာဆက်လေခြင်းကြသေးလားမလေခြင်းမလေခြင်းရင်ဒီတရားနှစ်ပါးကိုပယ်တတ်ဖို့လိုလားမလိုဘူးလားလိုပါဘူးအေးအဲ့ဒါကြောင့်တရားနာပရိသတ်မသိတာကိုသိအောင်အားထုတ်မသိရင်မဲ့နေပါလိမ့်သိရပါဘူးကဲဟောဒီမှာအနိစ္စလို့မသိရင်သိအောင်ကိုမြင်အောင်ကိုကြိုးစားဖို့မလိုဘူးလားလိုပါ
ဒါဖြင့်ဒီကဲ့သို့ကျိုးစားလို့ရုပ်ပြီးတော့သိလာပြီမြင်လာပြီဆိုတဲ့အခါကျတော့ဟောသိတာဟာအဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာပါဒါပြန်မသိတာအဝိဇ္ဇာသိလာရင်ဝိဇ္ဇာအမှောင်နဲ့အလင်းဘာနဲ့ပါတော့မှောင်နဲ့ကဲအလင်းရောက်လာရင်ဘာပြောက်မလို့မှောင်ပြောက်ပြောက်ပါပြောက်ပါလို့သူ့တောင်းနေကြလို့လားလို့ပါဒါပြန်ဒီအဝိဇ္ဇာကြီးသောဘာဟသောဘာဟလို့ရုပ်ပြီးတော့နှင်လွတ်ကြလို့လားမသိသေးရင်သိအောင်အားထုတ်ပြန်ပြောလိုက်စမ်းပါဦးမသိသေးရင်သိအောင်အားထုတ်မမြင်သေးရင်မြင်အောင်အဲ့ဒါသူများအလုံးလားကို့အလုံးလားကို့အလုံးလားသူများအရေးလားကို့အရေးလားကို့အရေးရောအဲ့တို့အရေးနဲ့တော့မမှန်နဲ့ဟုတ်တယ်မဟုတ်ဘူးလားသူများအရေးလားကို့အရေးလားကို့အရေးအဲ့မသိတာကိုပဲနဲ့သိအောင်ပါဆိုမမြင်တာကိုမြင်အောင်ပါဆိုဒါဖြင့်တရားအလုံးအာမထုတ်ပြီးနဲ့ရုပ်ပြီးတော့ဟောဤကဲ့သို့ရုပ်ပြီးတော့ဟောကြည့်လိုက်တာပညာဆိုတဲ့ဉာဏ်အလိုလိုရပါမလားရတယ်ရတယ်အဲအဲ့ဒါကြောင့်ဟောဒီမှာသစ္စာဆက်ကြဆိုလို့ဆိုတော့ဉာဏ်ရုပ်နှစ်ပါးဖြစ်ပြကဗာသစ္စာဒုက္ခသစ္စာရှုတဲ့ဉာဏ်ကဒုက္ခသစ္စာဗာသစ္စာသိနေသမုဒယသစ္စာဟောဒီမှာအဝိဇ္ဇာနဲ့တင်တာသိလားမသိဘူးလားသိပါဘူးကဲအဝိဇ္ဇာသိတယ်ဆိုတာကသိလာတော့ဟောဒီမှာအဝိဇ္ဇာကမရှိတော့ဘူးဝိဇ္ဇာဉာဏ်ရောက်လာလို့ဗာဉာဏ်ရောက်လာလို့ဝိဇ္ဇာဉာဏ်ဒါဖြင့်အနိစ္စဒုက္ခအနတ္တဩမမြင်တဲ့တရားပဲလို့သိတာဒီနဲ့တည်းနဲ့ဟောဒီတဏှာနဲ့ခင်ပါဆိုလို့ကခင်ဥမလားခင်တော့ပါဘူးအဲ့ဒါသိလို့မခင်လားလားမသိလို့မခင်လားသိလို့သိလို့ဘာကြောင့်ပါလဲသိလို့သိလို့အဲ့ဒါကြောင့်ယောဂီတို့ဟောမသိရင်တန်တရာလဲမယ်မသိရင်ဘယ်နေတော့တန်တရာလဲမယ်သိရင်သံဃာကလွတ်မယ်သိရင်တော့လည်းသံဃာကလွတ်မယ်သံဃာကလွတ်ခြင်းသိဖို့လိုလားမလိုဘူးလားလိုပါဗျာဒါပြန်တဲ့ယုံနာငါပါဖြစ်ပြဟာပါတိသာဒုက္ခသေတာရှုတဲ့ဉာဏ်ကမေတ္တာသေတာဟောဒီမှာအဝိဇ္ဇာနဲ့တဏှာသေးတာဟာပါတိသာသေတော့သမုဒိယသေတာအကျိုးသစ္စာလားအကြောင်းသစ္စာအကြောင်းသစ္စာအကြောင်းဒီမှတော့ဒီဘက်ကအကျိုးဒုက္ခရပါအောင်လားမရပါဘူးဒုက္ခသိမ့်မသိသိမ့်ပါလေဒုက္ခသိမ့်လားမသိဘူးလားသိမ့်ပါလေအဲ့ဒါအကြောင်းဒီလို့အကျိုးသိမ့်သွားတာဘာဒီလို့ပါလဲအကြောင်းဒီလို့အကျိုးသိမ့်အဲ့ဒါဘုရားကပေးတာလားကိုအားထုတ်လို့ရတာကိုအားထုတ်လို့ရတာဘုရားပေးတာလားကိုအားထုတ်လို့ရတာလားကိုအားထုတ်လို့ရတာဒါနဲ့ကိုယ်ကိုယ်ကိုအားကိုးဖို့မလိုဘူးလားလိုပါဘူးအေးအဲ့ဒါကြောင့်ကိုယ်ကိုယ်ကိုအားကိုးပြီးတကယ်လားကျိုးစားအားထုတ်နိုင်ကြပါစေကုန်တည်းသာသီသာသီသာသီ